အားလုံးပဲမင်္ဂလာပါ90 မိနစ်ကနေပြီးတော့အားလုံးကြိုဆိုလိုက်ပါတယ်ဒီနေ့ည2 နာရီခွဲမှာရှင်မြန်ကစားမယ်ကိုပါအီတာလီယာကွာတာဖိုင်နယ်ပွဲရဲ့စပိန်ကိုပါဒရီပွဲကိုကျွန်တော်သုံးသပ်ပေးထားပါတယ်ဒါကြောင့်မို့ဘောလုံးပွဲတွေရှိရင်နေ့စဉ်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel ကိုအပန်းမကြည့်ဘူးဆိုရင် like subscribe လေးလုပ်ခဲ့ကြပါအောင်လို့ကျွန်တော်ပြောချင်ပါတယ် Telegram မှာလည်းနေ့စဉ်မောင်းကတ်တီတပွဲကောင်း body တွေကိုချပေးနေတဲ့အတွက်ကျွန်တော်ရဲ့ Telegram ကိုလည်းလာခဲ့ဖို့ဖိတ်ခေါ်အပ်ပါတယ် comment မှာကျွန်တော် link ချပေးထားပါတယ်ဝင်ပြီးတော့ join လို့ရပါတယ် okay ကျွန်တော်စလိုက်ကြအောင်ပထမဆုံးပွဲကတော့ဒီည2 နာရီခွဲမှာရှင်မြန်ကစားမယ်ကိုပါအီတာလီယာကွာတာဖိုင်နယ်ပွဲဖြစ်တဲ့အတလန်တာနဲ့ဂျူဗင်တက်ပွဲပဲဖြစ်ပါတယ်အဲ့မှာဝေကွင်းဂျူဗင်တက်ကlevel 10ပေးထားတယ်ဒီနှစ်သင်းကိုကြည့်ရရင်ဒီနှစ်သင်းကဒီရာဒီ CDA ဒါဒီအစမှာဂျူဗင်တက်အိမ်ခွဲမှာတွေ့ခဲ့ပြီးပြီဗျအဲ့တုန်းကလည်းဂျူဗင်တက်အိမ်ခွဲမှာ1-1ဆိုပြီးတော့တည်ကြခဲ့တယ်အင်ရှင်အတလန်တာကိုကြည့်ရမယ်ဆိုရင်အင်ရှင်အတလန်တာကဒီနေ့2026ကစားပုံတွေကပြီးခဲ့တဲ့2025ရာသီအစမှာထပ်ပိုပြီးတော့ကောင်းနေတာကိုတွေ့ရတယ်2026မှာအိမ်ကွင်း4ပွဲကစားထားတယ်အဲ့မှာသူ3ပွဲနိုင်တယ်တပွဲရှုံးတယ်ရူမာကို1စီနဲ့နိုင်တယ်တိုရီနိုကို2စီနဲ့နိုင်တယ်နောက်ပြီးတော့ပါမာကို4စီနဲ့ဆိုပြီးအတလန်တာကအိမ်ကွင်းမှာနိုင်ထားတယ်ဒီရာသီမှာပေါ့နော်ဒီ2026သူအိမ်ကွင်းကစားခဲ့တာတွေကိုပြောပြတာပါအဲ့မှာတပွဲရှုံးထားတယ်ရှုံးခဲ့တဲ့အိမ်ကွင်းပွဲရတယ်ဘီဘာကို2-3နဲ့ချန်ပီယံလိမှာရှုံးခဲ့တာဒါပေမဲ့2026မှာအတလန်တာအိမ်ကွင်းပွဲတွေကစားပုံတွေကောင်းလာတာကိုကျွန်တော်တို့တွေ့ထားရပါတယ်ကဲဆရာကြီးဂျူဗင်တက်ကတော့အီတလီစီးရီး A မှာ45မှတ်နဲ့အဆင့်4နေရာမှာရပ်တည်နေတယ်သူအောက်ကအဆင့်5ရိုမာနဲ့လည်း2မှတ်ပဲကွာထားတယ်ဒီဝဲပြီးရင်လည်းအဆင့်8ကလာဇီယိုဇယားထိပ်ဆုံးကအင်တာမီလန်စတဲ့အသင်းတွေနဲ့စီးရီး A မှာတွေ့ဖို့လည်းရှိအောင်မယ်ဂျူဗင်တက်အနေနဲ့ကလည်းနောက်ရာသီမှာချန်ပီယံလိဝင်ခွင့်ရဖို့ပိုပြီးရေးကြီးတယ်ဂျူဗင်တက်ကပြီးခဲ့တဲ့ဇန်နဝါရီ29ရက်နေ့မှာလည်းချန်ပီယံလိပွဲစဉ်မိုနာကိုနဲ့အဝေးကွင်းကန်ထားတယ်နှစ်လပိုင်း2ရက်နေ့ဖေဖော်ဝါရီ2ရက်နေ့မှာလည်းပါမာနဲ့အဝေးကွင်းသူကန်ထားတယ်အခုအတလန်တာနဲ့လည်းအဝေးကွင်းကန်အောင်မယ်ဆိုတော့ဂျူဗင်တက်အနေနဲ့ပြင်ဆင်ချိန်နေရှိအောင်မလားဒါကိုကျွန်တော်စဉ်းစားဖို့လိုအောင်မယ်ဒါတွေကိုကျွန်တော် subscriber viewer တွေကိုသိစေချင်တယ်နောက်ပြီးဒီနှစ်သင်းရဲ့ထိပ်တိုက်တွေ့ဆုံမှု head to head ကိုကြည့်မယ်ဆိုရင်အင်ရှင်အတလန်တာက2020နောက်ပိုင်းကစပြီးဂျူဗင်တက်နဲ့တွေ့ဆုံခဲ့တဲ့ပွဲတိုင်းမှာအများဆုံးတည်ရည်ပဲရခဲ့တယ်အတလန်တာကအိမ်ကွင်းရောအဝေးကွင်းရောဂျူဗင်တက်ကို2022ကနေစပြီးအခုချိန်ထိလုံးဝမနိုင်သေးတဲ့အသင်းတစ်သင်းဖြစ်တယ်ဒါပေမဲ့အခုဒီဖိုင်လုံးနေတဲ့အချိန်မှာဂျူဗင်တက်ပေးထားတဲ့ဂျီကျွန်တော်မကြိုက်ဘူးသူကအရန်ကောင်းနေတယ်အတလန်တာနဲ့တွေ့တိုင်းလဲသူကြီးပဲနိုင်တယ်ဟိုတည်ပွဲရောရှိတယ်ဒါပေမဲ့သူကြီးပဲနိုင်တာများတယ်ဒါကိုသူအဝေးကွင်းကနေဒီဂျီပေးထားတယ်ကျွန်တော်မကြိုက်ဘူးဒီဂျီကိုနောက်ပြီးတော့အတလန်တာကလည်း2026နှစ်ထဲမှာစပြီးတော့အိမ်ဝင်းပွဲတွေကိုပြန်ကောင်းနေအောင်ကျွန်တော်သတိထားမိတယ်ဒါကြောင့်မို့ကိုပါအီတာလီယာကွာတာဖိုင်နယ်ပွဲစဉ်ဖြစ်တဲ့အတလန်တာနဲ့ဂျူဗင်တက်ပွဲကိုကျွန်တော်အေရှင်ဘက်ကပဲရပ်တည်ခြင်းနဲ့အတလန်တာပေါ်ဒီကိုကြိုက်ပါတယ်အတလန်တာပေါ်ဒီကိုကြိုက်ပါတယ်โอเคနောက်တစ်ပွဲကတော့2 နာရီခွဲမှာပဲရှင်မြန်ကစားမယ်စပိန်ကိုပါဒရီကွာတာဖိုင်နယ်ပွဲဖြစ်တယ်ရီယယ်ဘက်တစ်နဲ့အတလီကိုမက်ဒရစ်ပွဲပဲဖြစ်ပါတယ်အဲ့ဒီမှာဝေကွင်းအတလီကိုမက်ဒရစ်က level 50ရှုံးဟိုပေါင်းကြီး350ဆိုပြီးပေးထားတယ်ဗျဒီနှစ်သင်းကလည်းဒီရာဒီလာလီဂါမှာရီယယ်ဘက်တစ်အိမ်ကွင်းမှာတွေ့ထားခဲ့ဘူးတဲ့အဲ့တုန်းကလည်းရီယယ်ဘက်တစ်အိမ်ကွင်းမှာZ2ဆိုပြီးအတလီကိုမက်ဒရစ်ကနိုင်ထားရပေါ့နော်အခုရီယယ်ဘက်တစ်အိမ်ကွင်းမှာဒီနှစ်သင်းပြန်နေတွေ့နေရလဲဖြစ်တယ်ဒီပွဲပြီးရင်လာမယ့်9ရက်နေ့မှာစပိန်လာလီဂါပွဲဖြစ်တဲ့အတလီကိုမက်ဒရစ်ရဲ့အိမ်ကွင်းမှာရီယယ်ဘက်တစ်ကတွားပြီးတော့ရှင်မြန်ကစားဖို့လည်းရှိတယ်ထပ်တွေ့ဦးမယ်ပေါ့နော်ပြောချင်တာဒီပွဲပြီးသွားရင်အတလီကိုမက်ဒရစ်အိမ်ကွင်းမှာရီယယ်ဘက်တစ်နဲ့ပြန်ပြီးတော့တွေ့ဦးမယ်ရီယယ်ဘက်တစ်နောက်ဆုံးကစားခဲ့တဲ့9ပွဲကိုပြန်လေကြည့်ရမယ်ဆိုရင်3ပွဲနိုင်2ပွဲရှုံးထားရဗျနိုင်ထားတဲ့3ပွဲကလည်းအိမ်ကွင်းမှာသူနိုင်ထားတယ်နောက်ပြီးရီယယ်ဘက်တစ်ကအင်ကွင်းပွဲတိုင်းမှာ2 goal အနည်းဆုံးတွင်းထားတဲ့အသင်းလဲဖြစ်နေတယ်ပေါ့အတလီကိုမက်ဒရစ်က2026ဒီနှစ်ထဲမှာအဝေးကွင်း4ပွဲသူကစားထားပြီးပြီ
အဲ့ကစားထားတဲ့လီပွဲမှာတပွဲနိုင်နဲ့3ပွဲတည်ကြထားတယ်ကစားထားတဲ့အဝေးကွင်း4ပွဲမှာလည်းတကူတက်ပို့ပြီးတွင်ထားတာမရှိဘူးနောက်ဆုံးကစားခဲ့တဲ့အဆင့်စုံအဆင့်19ကလီဗန်တီးနဲ့ပွဲမှာလည်းအဝေးကွင်းမှာစီးဆိုပြီးအက်တလီကိုမက်ဒရစ်ကတည်ကြခဲ့တယ်ဒီပွဲမှာကျွန်တော်ဘော်ဒီကိုတော့မရွေးချယ်ပြီးတော့ရီယယ်ဘက်တစ်နဲ့အက်တလီကိုမက်ဒရစ်ပွဲမှာကျွန်တော်9ပေါက်အောက်ကိုပဲတမျိုးလေးပဲကြိုက်တယ်9ပေါက်အောက်ပဲကြိုက်တယ်โอเคဒါကတော့ဒီနေ့ညမှာရှင်းပြကစားမယ်ပွဲစဉ်2ပွဲကိုကျွန်တော်သုံးသပ်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့သုံးသပ်ချက်တွေကိုကြိုက်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like subscribe လေးလုပ်ခဲ့ပေးကြပါဦးလို့ကျွန်တော်ပြောချင်တယ် Telegram မှာလည်း free mount နဲ့တပွဲကောင်း body တွေကိုနေ့စဉ်ချပေးနေတဲ့အတွက် Telegram channel ကိုလည်းလာခဲ့ဖို့ပြောချင်တယ် comment မှာလည်းကျွန်တော် link ချပေးထားတယ်ဝင် join လို့ရပါတယ် okay နောက်နေ့မှာကျွန်တော်တို့ပြန်လည်တွေ့ပါဦးမယ်အားလုံးပဲအဆင်ပြေကြပါစေ